Hey, ji lai samba. Gwa ji la pa ne da. Yang song pa pwe mya ne jing ne mya. Shin dai ya lu bwa mya.望着马也没不马不由奶奶眼睛目其实要高的优雅怪别的的理解爱对吧嘿鸡来三马可哇鸡喇叭你的要送半杯面的金银面你太呀路不哇面阳光的优雅，独家的格里斯爱对吧？巴吉拉巴尼拉ပိုင်း6နာရီမှာခဏလေးတွေ့ရတယ်ဆိုလို့ကျွန်တော်နဲ့ဖွပွားနဲ့အမှုလုပ်ဝင်ကပြန်နေတာဖြစ်ပါတယ်။အခုရိုက်နေတာကျွန်တော်တို့6နာရီနဲ့15မိနစ်ရှိပါပြီ။ဒီခဲတောင်ကိုတည်းကျွန်တော်တို့ခေါဝူးရနေပြပြလေးနေရတဲ့နေရာလေးရှိပါသေးတယ်။ဦးခန္ဓာနဲ့မှနေရတဲ့ဒီခဲတောင်ရဲ့ဒီမှာစီးသွားတဲ့ဒီချောင်းလေးကိုပုံမှန်တွေ့နေရတဲ့လဲဆောင်တဲလေးရဲ့အဲ့လေးတွေကိုကျွန်တော်တို့အချိုးကျကျပေါက်ဆက်ပြီးတော့တပ်ဖို့တပုံကျွန်တော်ရိုက်နေတာဖြစ်ပါတယ်။မနေ့ပြန်မနေ့၈နာရီမှာတော့ကျွန်တော်တို့ပူတော်ဝါနေပြီးတော့ဟိုရန်ရေခဲတောင်ကျွန်တော်တို့စပြီးတက်မှာဖြစ်ပါတယ်ကျွန်တော်တို့ဒီနေ့ပူတော်ဝါနေပြီးတော့ပထမဆုံးစတွေ့နေတဲ့ဒီမှာကျွန်တော်တို့တိုင်းမဲ့ဖွင့်နေတယ်အတော့အပြန်စုတူပေါင်းကျွန်တော်တို့14ရက်15ရက်လောက်ကျွန်တော်တို့အချိန်ယူမှာဖြစ်ပါတယ်ဒီနာရီခွဲလောက်သုံးမိန်ဆိုင်ကလေးစီးပြီးတဲ့အခါမှာအထက်ရှန်ကောင်လို့ခေါ်တဲ့ဆန်ကြောင်အဆက်လေးကိုကျွန်တော်တို့ရောက်ပါတယ်အဲ့ဒီနေရာမှာသုံးမိန်ဆိုင်ကမှာပါလာတဲ့ပစ္စည်းတွေကိုဖြတ်ပြီးတော့ကျွန်တော်တို့ရေခဲတောင်ကိုတိုက်ပြီးတော့ပို့ပေးမယ်။ကန်ရင်သားလေးတွေကပစ္စည်းတွေကိုပြန်လည်ထုတ်ပို့ကြပါတယ်။သူတို့တွေကကျွန်တော်တို့တနန်းလုံးပစ္စည်းတွေထည့်ပြီးနေ၊ထမင်းတွေချက်ကျွေးနေ၊လမ်းတွေပြပေးတာဖြစ်တယ်။ဒီအထက်ရှန်ကောင်ကနေပြီးတော့ကျွန်တော်တို့တောက်တဲ့ကြီးကိုအချိန်နဲ့ကြီးပဲဆက်ရမှာဖြစ်ပါတယ်။ကျွန်တော်တို့လမ်းနဲ့လျှောက်ပစ္စည်းတွေတင်လာတဲ့လားတွေကိုတွေ့ခဲ့ကြပါတယ်။ရေခဲတောင်ကျေးမှာရှိတဲ့ရွာတွေကိုဖူတာဝါနေပစ္စည်းတွေပို့တဲ့အခါမှာအခုလိုလားတွေကိုအသုံးပြုကြတာဖြစ်ပါတယ်။ဟဲ့
ထက်ရှန်ကောင်ကနေပြီးတော့ကျွန်တော်တို့တနအီခွဲလောက်လမ်းလျှောက်တဲ့အခါမှာထက်ရှန်ကောင်တောင်ထိပ်ကိုရောက်ပါတယ်ကျွန်တော်တို့အခုရောက်နေတဲ့နေရာတော့ရှန်ခေါင်တောင်ဖြစ်ပါတယ်ခဏနားတဲ့နေရာပါ elevation ကတော့4189 feet ဖြစ်ပါတယ်ခီးစဉ်ရဲ့ပထမဆုံးရက်ကိုညအီရန်နာမဲ့ဝါဆက်တန်းရွာလေးကိုကျွန်တော်တို့ညနေဆောင်မှာရောက်ရှိပါတယ်အဲ့ဒီရွာမှာရှိတဲ့ဥက္ကဋ္ဌအိမ်မှာကျွန်တော်တို့ညအီအခြေပြုခဲ့ပါတယ်ဝါဆက်တန်းရွာဥက္ကဋ္ဌကလည်းသူ့ရွာအကြောင်းကိုအခုလိုရှင်းပြပါတယ်ဦးမဖောင်းစင်ဆာဒီရွာနာမည်ဝါဆန်ဒန်အင်းချေနစင်းနေရှိတယ်သူဘုံလူရေတရားဒုံးစီတို့ရှိရူဝံဒိုင်းဒါနေတယ်လီဆူလီနေတယ်လီလုတ်တယ်ဒုံယာလီနေနေပါပါလုံးတယ်ဂျီဒါတော့ဟွာမြုံဒါတို့ဝေတို့ဝေတယ်အဲအဲ့လိုရှိဂျန်မာရေတော့အဝတ်တန်စေယုံမရှိဆရာမရှိတယ်ဒီအနေဖြစ်ပါတယ်မင်းညညရဲ့ရန်နာတဲ့ဝါဆက်တန်းရွာနေပြီးတော့ဒီမနေ့7နိုင်ကျော်မှကျွန်တော်တို့စပြီးကြည့်ထမှာဖြစ်ပါတယ်ဝါဆက်တန်းရွာစပြီးထွက်တဲ့အချိန်မှာကျွန်တော်တို့ရေထဲတောင်ထိတ်ထားလေးကိုပထမဆုံးစပြေးရပါတယ်ဝါဆက်တန်းရွာအထက်မှာရေငယ်ကြီးကြီးစီးနေတဲ့စားကြောင်းလေးတွေကိုကျွန်တော်တို့အနားနဲ့ဖြတ်ပြီးတော့ကြီးဆက်ခဲ့ရပါတယ်တန်းရွာကနေတနားီခွဲကျော်လျှောက်ပြီးတဲ့အချိန်မှာဒီကနေ10မိနစ်လောက်စသွားရဲ့ဘဝဒန်းဆိုတဲ့ရွာကိုရောက်မှာဖြစ်ပါတယ်95ဒီပဲလာ73ရက်နေပါတယ်ကျွန်တော်တို့ဒီနေရာတဲ့အဝတ်ဒန်းရွာရောက်ပါတယ်အချိန်ကတော့မနေ့10နာရီအတိပါဒီရွာလေးမှာကျွန်တော်တို့ရှိပတိရှာတဲ့ဦးရဆက်ရှာပြီနာယီမှာတော့ကျွန်တော်တို့အဝတ်တန်းနှစ်ကျော်ရောက်ပါတယ်အဝတ်တန်းရွာကဦးရဆက်ရောက်တဲ့အချိန်မှာဒီကဲတော့ဘောကနေသူရှာထားတဲ့ရှိပတိကောင်လေးတွေကိုကျွန်တော်တို့အမှတ်တမ်းနဲ့တပ်ပုံရိုက်ခဲ့ပါတယ်။ဥယောဆက်ကတော့အဝတန်းရွာကနေပြီးတော့ဖုံးရာစီရေခဲတော့တောက်လျှောက်လမ်းပြပေးမဲ့မော်ဆိုကြီးဖြစ်ပါတယ်။အဝတန်းရွာကနေစပြီးထွက်တဲ့အချိန်မှာတွေ့ရတဲ့စမ်းကြောင်းလေးတွေဖြစ်ပါတယ်။ခုမြင်နေရတဲ့မြေကွင်းဟာဒီကျိုးတသားလေးဟာအင်းခါလန်ကျေးရွာကိုတွားတဲ့ဒီမော်လန်ချောင်းဖြတ်တသားလေးတစ်ခုဖြစ်ပါတယ်။အင်း2000ရှိခုနေမှာဆိုရင်သူကခုမြင်နေရတဲ့အလေတိုင်းအထစ်ပဲချောင်းကကျေပါတယ်နောက်ပိုင်းဒီလိုတော်တော်လေးဒီဖက်ကမ်းမှာစားတော့တာတွေ့ရပါတယ်အကြောင်းရင်းဖြစ်ရချင်းရအကြောင်းရင်းကတော့ဒီဖက်ကမ်းမှာတောက်လျှောက်အပြင်ကြီးကြီးနဲ့တန်းစီပြီးမှမြေရောမြေတွေကတော့အခိုင်အမာရှိနေတာဖြစ်ပါတယ်သူတို့ကဒီကျိုးတသားဆောက်လာပြီးနောက်ဆိုရင်အလွေတကူနဲ့ဒီဖက်ကမ်းကကန်ဆက်ကအပြင်တကူသူတို့အင်းတို့ထင်းဆိုင်ဖို့အတွက်သာစဉ်းစားပြီးမှအပြင်တွေဖုတ်လဲလိုက်ပါတယ်။ကုံသွားလာတော့တိတ်မကြပါဘူး။နောက်နှစ်နင်းလောက်ဆိုရင်တဖြည်းဖြည်းနဲ့ရေတွေကလည်းကြီးလာတော့ဒီဖက်အပြင်တွေကုံသွားတယ်။အင်းကမ်းပါဖက်ကိုတဖြည်းဖြည်းနဲ့စားသွားပြီးမှဒီလိုချောင်းအကျဲသွားချင်းဖြစ်ပါတယ်။ဒါနဲ့ဒီတသားကျူးတသားကလည်းအင်းတစ်ဖက်နှစ်ပြင်
တန်းထားတာဖြစ်ပါတယ်ပထမဆိုရင်နောက်ပိုင်းကတော့အဲ့ဒီတစ်ဖက်နှစ်ပြင်းတပြန်နဲ့သူကမလောက်တော့ပြန်ဖြုတ်ပြီးမှနောက်ထပ်တပြန်ဆက်ပြီးမှခုအဝေးကြီးချောင်းကျဲသွားတော့သူတို့ကဆက်လိုက်ချင်းဖြစ်ပါတယ်ဒီထက်မကပါဘူးနောက်ပိုင်းလည်းသူတို့ကမြေကအမှတ်ခံချင်းမရှိတော့နှစ်စင်းနှစ်တိုင်းတနည်းစေပေ15ပေအဲ့လိုစားသွားချင်းဖြစ်ပါတယ်။နောင်လေးဒီတိုင်းဆက်လက်စားသွားမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့အပင်ဒီလုံးဝကုန်တယ်လို့ပါပဲ။အဲ့ဒီတော့အင်းခန်းလန်အတွက်ပူတော်ကိုတွားမဲ့ဒီချောင်းကြီးကိုဖြတ်မဲ့တံတားကတဖြည်းဖြည်းနဲ့ပျက်စီးသွားမှာဖြစ်ပါတယ်။ဒါလည်းသူတို့အတွက်သူတို့လောက်ရဲ့ကြောင့်သူတို့အတွက်အကျိုးဆိုးရုံစေခြင်းတစ်ခုဖြစ်ပါတယ်။အေးစိတ်နေတဲ့ကြီးကြီးစီးနေတဲ့စမ်းကြောင်းတွေကိုကျွန်တော်တို့ဖြတ်ပြပြရပါမယ်။ရေအောက်မှာရှိတဲ့ကြောက်တုံးလေးကိုချောင်းနဲ့နင်းတဲ့အခါမှာမချောက်ဘူးအထုပ်ကိုဆိုင်ပါအခုတွေ့ရတဲ့ဂျိုဒရာကတော့အဝဒန်းရွာနဲ့ခါလန်ရွာကိုဖျက်ကူးထားတဲ့ဂျိုဒရာဖြစ်ပါတယ်အဝဒန်းရွာကနေစတဲ့ထွက်ခွာလာပြီးညနေဆောင်းလောက်မှာတော့ဇီယာဒန်းရွာကိုရောက်ပါတယ်ဇီယာဒန်းရွာလေးဟာဇီကဲတော်တက်တက်လမ်းကျောမှာနောက်ဆုံးတွေ့ရမယ့်ရွာဖြစ်ပါတယ်ဒီဇီယာဒန်းရွာကနေကြော်ပြပြီးတဲ့အချိန်မှာတော့ကျွန်တော်တို့တော်ထဲမှာပဲစကန်းချပြီးဇီကဲတော်ကိုရောက်သွားမှာဖြစ်ပါတယ်အခုတွေ့နေရတဲ့အိမ်ကြီးကတော့ကျွန်တော်တို့စခန်းချခဲ့တဲ့ဇီယာလန်းကျော်ကအိမ်လေးပဲဖြစ်ပါလေ ဒီကြားနေတဲ့ဒီရတဲ့ရွာအင်းကြီးရဲ့အများကြီးကြီးတဲ့ကြောက်တုံးတုံးကိုတွေ့ရတယ်။မနက်6နာရီလောက်မှာတော့ဇီယာတန်းရွာကနေပြီးတော့ရေခဲတောင်ကိုအခုလိုပဲရှင်းရှင်းလင်းလင်းတွေ့မြင်ရပါတယ်။မနက်9နာရီကျော်သွားရင်တော့နေအောင်ကြီးကရေခဲတောင်မှာကိုတရက်ထိတွေ့တဲ့အတွက်ရေခဲတွေအခွင့်ပြန်ပြီးတော့ရေခဲငွေတွေဖုံးလွှမ်းသွားတဲ့အတွက်ရေခဲတောင်ကိုမြင်ရမှာမဟုတ်တော့ပါဘူး။ပါလာတဲ့မိုးဆူကြီးဥရောဆက်ကတော့ဇီယာတန်းရွာလေးရဲ့အကြောင်းကိုအခုလိုပဲရှင်းပြပါတယ်ဒီရွာလေးဟာအင်ချေ25အင်ရှိပါတယ်သူတို့ရဲ့အစ်စ်မွေးဝမ်းကျောင်းကတော့နံပါတ်1အချက်ကတော့ဆက်ပြူးရေးဒုတိယကတော့အဲ့လိုဆင်းဦးဆင်းမြှာပြီးမှအစ်စ်ဝင်းဝမ်းမွေးကျောင်းကိုသူတို့ဖြစ်စီပါတယ်မွေးမြူရေးကတော့ကြက်ဝက်မွေးပါတယ်ကြက်ကတော့အများဆုံးပေါ့ဒါတွေနဲ့သူတို့မိသားစုအတွက်ဝန်စာဖူလုံဘူးသူတို့လုပ်ငန်းတွေဆောင်ရွက်ကြပါတယ်ကြက်ကိုအများဆုံးဝယ်ယူကြတာကတော့ခေးသွားဧတေဒီအများဆုံးဝယ်ယူကြပါတယ်ကြက်အကြီးတစ်ကောင်ကိုတပေါင်းလုံးဖြစ်ရောင်းကြပါတယ်ဒီရွာလေးကဒီနမလန်နေရဲ့အစွန်ဆုံးရွာလေးဖြစ်ပါတယ်ဒီရွာဇီယာတန်းရွာကျော်သားနဲ့ဆိုရင်အပေါ်မှာဆိုရင်တောစခန်းကြီးပဲဖြစ်ပါတယ်ရွာလုံးဝမရှိတော့ပါဘူးလောက်ပြီးတဲ့ဒီထဲကိုကျွန်တော်တို့မနေ့အစောကြီး6နာရီမှာဆင်းရတာ6ဒီရန်ကိုကျင့်ခဲနေပြီးတဲ့ခြေပါတယ်ပေါ်တက်ရတဲ့ဒီမှာရှိတဲ့ဖြုတ်လေးတရားလဲ6ကိုခိုက်တယ်ဒီထဲဆင်းတော့လဲကျွန်မညမနေ့ပြန်ပို့ပြီးနေလို့ဆက်ခဲတယ်ဗျာဒီအကြီးဒီလေးပေါ်ထားတာ3နှစ်လောက်ပဲရှိပါသေးတယ်ဒီလေးတွေကကျွန်တော်တို့ဇီယာတန်းကျေးရွာသူရွာသားတွေရဲ့လေတစ်ခွက်ဖြစ်ပါတယ်အခုအပေါ်မှာသေးလေးမြင်နေရတာကတော့ဒီလေမှာလုပ်ငန်းဆင်းတဲ့အချိန်မှာကျွန်တော်တို့နားခွေရအစဉ်ပြေဖို့ပြင်ပတဲ့အခါမှာနားဖို့စောက်ထားခြင်းဖြစ်ပါတယ်ခုမြင်နေရတဲ့ဒီမီကွင်းကွင်းတွေကတော့လုံခဲ့တဲ့15နှစ်လောက်မှာဆိုရင်တကက်ကောင်းတဲ့တောနဲ့ကြီးတွေပါဒီတောရဲ့တောနဲ့ကြီးတွေကိုအပင်ကြီးတွေကိုကျွန်တော်တို့ကတောင်ရအဖြစ်ခုတ်လဲလိုက်ခြင်းဖြစ်ပါတယ်ဒီအပြင်လေးတွေကသူ့နာမည်ကအထူးလို့ခေါ်ပါတယ်အမဲလိုက်တဲ့မုတ်ဆိုးတွေပေါ့မုတ်ဆိုးတွေကသူကနလအမဲလိုက်မယ်ဆိုပြီးခုကနေတော့နလစာမထမ်းနေဘဲနဲ့တလစာပဲထမ်းလာရင်နောက်တလအတွက်ကတော့ဒီအပြင်တွေကနေပဲထုတ်ယူရပါတယ်ဘယ်လိုထုတ်ယူရတယ်လဲဆိုတော့သူကအပေါ်လွာအခောက်ကိုသူကခွာပြီးမှအထက်ကအဆန်ကိုသူက
เนี่ยเอาทุกเนี่ยเอาทุกพี่มาว่าจะเล่นเป้าพี่มาเอ็งมาขึ้นพี่มาดีใจพันท้าพี่มามูตลาดเราโอ้ตะปะเราบอกตะปะเราหมูมีเอาท้ายาบัดเลยไอ้คำตัวพันเดคาเลยอ่ะพันเนี่ยคาดจะกูตัวมูเนี่ยโชว์เลยเสียเลยตัวพี่ตัวตัวนับปะเราการเนี่ยส่วนตัวไอ้ลูกตัวมาติมิ่งปองซันพี่ตัวสู้เลยปะเลยไหมไอ้ที่สู้เลยกูอ่ะเตะชาเลยสกาเลยว่าสกาเลยเย็บพี่มากูอ่ะตาเลยกูพี่มาเอามา อาซาเลจ่าลาได้หาสู้ๆพี่มาไอ้ดาวตัวละหมกอภิลุษาจ่าดาพี่บาดเลยพยายามไปมาตู้อยู่มาอสูรีอะหมายอยู่อ่ะเว้ยตู้เยอู้ก็รออู้เยอะเสร็จเปียวๆอ่ะอู้เองเอาไปเดียวเปียวบาดเลยมุสูรีอึดส่วน เล่นเนี่ยตบ้าพี่บาดเลยตัวไปดูต้นทะเลส่วนว่ากูเข้าพี่มาเนี่ยตัวทูเรียไปงูอยู่ไหมทูเรียไปงูอยู่พี่มาตัวพี่ไปงูตัวไอ้ลูกสิมาปองสิกันเนี่ยปูเพื่อกูคนนั้นเล่นมาเช่าเล่นมาแล้วก็ตัวเที่ยวชนเช่นเนี่ยดาเที่ยวเล่นเนี่ยตัวชนไปยาบาดเลยไอ้ลูกชนท้าพี่มาเดี๋ยวเอาเข่าพี่จะล้างกับดีใจพี่เนี่ยตัวเอาเพื่อกูเนี่ยเพื่อกู ตัวต้องช่างตัวส่งต้องช่างตัวส่งสิเดี๋ยวนั้นเท่าท่าไปยาบาดเลยไอ้ลูกเท่าท่าไปพี่มาตัวอาการพิลาเดล้างกูตัวมันตีไหนเดที่เนี่ยเนี่ยตัวเดเนื้อจูเลือดหามิวตัวเช็ดเท่ามันยี่ไหนไม่หามิวเอาไปมาเตะชาแข่งเอาชีท่าพี่มาอ่ะปอมาแล้วตัวเล่นอาการเดเล่นไหนไม่คลุกตะคุกซีซินท่าพี่มาตัว อาการที่พิลาได้ใช่ไหมเนี่ยย้อนยาวใช่ไหมพิลาเนี่ยไอ้ตัวพิลาได้ใช่ไหมดีจู้ตัวเช็ดเท่านี้ตัวได้ใช่ไหมอ่ะพวกเขาคลุกเข่าเลยตัวแล้วอ่ะตั้งกว้างสุดยอดตั้งทุกคู่เปล่าเลยตัวการสู้ยิงแล้วพี่มาเอาไปกูเปียดวันยิงกูทางท่าเลยเงาเที่ยวตัวสู้มีพี่มาเอ็นมาเตะมาพี่บาดเลยตัวอาการตัวกลางกลางยิงตัวเสียดเดียดได้เปียดวันยิงตัว กันเรื่องมาซาเลยรีเฟสบ้างมิ้นจอยเชื่อว่าจอยดิสคันที่มานี่จ้าลาดูดีคือตัวอะไรตาอามยาลาดูที่นี่เลือดตัวเดชาบ้างกูดีที่นี่ว่าโอ้พอไม่เว้ยเราก็เนี่ยเดียวจ้าลาดูไอ้ตัวปูลาดูที่นี่เดชาเลยคุยทักกันอ่ะเดียวด้วยชุดที่อ่ะด้วยตรงนั้นที่บ้างคู่รูเข้ามือมาดิไอ้ลูกสามทุ่มดิเชื่อว่าตัว ยี่เขตตรงเจ็บมาเป็นลายดูดีเสื้อเสื้อมีชาบีเป็นลายดูดีอ่ะเป็นยี่ขาเลยพอมาตัวอ่ะเป็นท่านแม่ซาจิมาอ่ะเป็นด้วยยี่ขาเชื่อทักกันได้ดีดูจริงๆรู้ค่อยสแกนติกันเลยอยู่สาธุกุศลนี้ อู้ในปีที่บาร์เนี่ยถ้าจริงๆรู้ที่เด็ดขาดเลย มูสูดีโตช่วยได้ใช่ไหมเด็กขาดที่ตัวนิ้วเอ็นตั้งแต่เขาอยู่ด้วยยาเด็กนิ้วมาเจ้าพี่มาจะช่างช่วยพี่มาเท่ากับสังกูเนี่ยเอาชีพพี่มาอยู่ยาบ้างเนี่ยเอ็งก็จะมาสิ่งเดียวทัวร์พี่มาสิ่งอัปโอมาเป็นเสียเดียสังกูเล่าเรื่องหัวกันเนี่ยเย็ดด้วยไหมเย็ดด้วยพี่เอ็งเอ็งรู้จะเท่าเนี่ยเชื่อพี่มาเสียไหมเสียพี่มาเอามาจ้าลาได้อายุพี่มา ไอ้ลูกอ่ะพันเลยเอาจ้ามาตัวอ๋อสิไอ้ไปดูหัวยี่สิบปงจะมีสิบเอียบ้างไหมสิบเอียบ้างหัวเอามาเลยนอกจากจะสิแล้วสิมูกอาเชจี
Dao le dao wu chi bi ma tua ye ai le bong zan miu kue le bong zan miu piao lo di me edie te gu si jiao dong lo ya ba me edie niya ma tua wua si jo lai de a ye wu edie ai te ma si zwa yin tua di pi pi li an ne tai zwa ba me si bi bi su le ka jama wua edie dao te niya wu chou bi ma pala ste chi ta de dao te niya wu piu piu a po lo a ye wu pi pi a ta le tun cha lai ya ba me edie ka ma au che ma tua อเนถ่ายตัวได้หาดิกูพี่ๆเลยจ้องอยู่พี่มาซาละไอ้มาดิเทยาบาเมอะดิกาจ้ะมาจောက်ต้องปอตีพี่มาจောက်ป้าจีเนี่ยพี่ไล่ยีดินี่ถอดตัวบาเมอะดิกามาอตาเลยเผ่จิไล่ยีซาลุยาเดอูไลอสันต้องจีกูยาบา No one knows the future. No one seems it yet. But we still have the moment to believe. With the last of tomorrow, we're gonna shine so bright. We gonna carry your country, lovely culture. ကျွန်တော်တို့စကန်တစ်ကထွက်လာပြီးတော့ဒါဒုတိယကြိမ်မြောက်နားရနေဖြစ်ပါတယ်ဒီနေ့လာတဲ့လမ်းကြီးတစ်ချောင်းတော့အတက်တည်ကြီးပဲဖြစ်ပါတယ်ဒီဖွဲ့ရည်ဆိုရင်ကျွန်တော်ပစ္စည်းတွေစားစရာတွေပယ်ပြီးတော့တက်တာတွေ့ရတယ်တော်တော်တက်လုံကောင်းတယ်ဖွေပါကျွန်တော်ဒီရွေတိတာမန်နေတာကတော့အတိကရေခဲတောင်ကဆဲဦးဆဲမိတွေတုံးဆောင်လို့ပါခင်ဗျာကျမ်းမာရေးကတော့အင်းဒီလိုအတက်အဆင်းမာတွေအတက်ရှူကြတာတော့မောလာလို့တိတ်မတိတာပါဘူးအင်းတော့ကျွန်တော်ရေခဲတောင်တက်ပြီးမှမချစ်ဥတီခန်းတောင်းမိတွေဒါတွေအများတန်းတောက်တဲ့ရှိပါတယ်နောက်ပိုင်းဆိုကျွန်တော်အတက်လဲရလာတော့တောင်ဖက်ကိုဆဲမိပေါက်ရောက်နေတဲ့နေရာကိုတိတ်မရောက်နိုင်တော့အခုကအဲ့ဒီဆဲဒီပြက်နေတာ3လနှစ်လောက်ရှိပါတယ်အခုရောက်တဲ့နေရာလေးကကျွန်တော်ဟိုစကန်တက်ကနေပြီးတော့ဒုတိယနားနေတယ်ဒါဆက်တက်လို့ရှိရင်စကန်နစ်ကိုရောက်မှာပြန放了些了，对吧？他们扛了我们这批吧的，没收的，都是一卡都拿的，一卡配他的那样的不？他们都是地震稳定嘛，土不来土不来，马难浪，土不来有多少的嘛？他们没没收啊，都穷啊，他们就说一路干的新的土，一路嘛都要配他了批吧的。啊，过来的嘛，没的隔壁嘛，农户啊，经济批的啊，路的来没收来。two foundation ကလူတန်းထားတဲ့အဆောက်အုံလေးရှိတော့ရိတ်ခါထားဖို့လည်းအဆင်ပြေသွားတော့ဒီလူတိခေါင်းထဲမှာဝင်ပြီးမှတော့မပုံးတော့ဘူးအဲ့တော့အခုကပြောင်းလစ်နေတာလေပျောက်သွားပြီတဖြည်းဖြည်းနဲ့လူအဝင်နေလာတော့အဝလေးလေးကျင်းလာတာပေါ့ဒါအခောက်လေးနဲ့မွန်းပြီးမှကျင်းကျင်းသွားတာပေါ့ဒီနေရာမှာလူတိုင်းကမတိနိုင်ပါဘူးသူကရွက်ကရွှေညောင်ရွက်ပုံစံပါသူကအပြင်ဆင်းနေတယ်လူအကောင်မရှိတဲ့တိတာကောင်းတဲ့ဟာကသူကပရိဘောဂအဖြစ်အရန်ကောင်းပါလေသူကအယောင်လေးလပါသူကအကွက်လဲဆွဲပါလေနာမည်ကကျဲမီနာပူဇင်မြောက်နေရွက်ပြင်ပေါ့သူကအရွက်ကိုကြည်ချင်းအဖြစ်မြောက်နေရွက်ပုံစံဖြစ်တယ်ဆိုပြီးလည်းအဲ့လိုမုတ်ဆူရီကနာမည်ပေးထားတာဖြစ်ပါမြောက်နေရွက်ပြင်ဒီဒီလောပြမမလေးတဲ့ဝါတီဇွန်ညင်းညွားချင်းမာမောညာပေါ်对家妈嘎妈妈的哟都不过家妈妈的不弥陀就是你就是飘比家妈
ကျွန်တော်တို့တွေ့နေနေရတာစကန်နှစ်ပါစကန်တက်ကနေပြီးတော့ကျွန်တော်တို့ရှင်းလာပြီးထွက်တာကိုဆက်နေနေနေဆယ်မှာစကန်နှစ်ကိုရောက်ပါတယ်ထမင်းစားနားမယ်နင့်လည်းပါဝယ်လေးစကန်ပါဒီကနေစားထွက်ရင်ကျွန်တော်တို့စကန်သုံးရောက်ပြီညာကြီးရှင်းလာပြီးထွက်တာကိုဆက်နေနေနေဆယ်မှာစကန်နှစ်ကိုရောက်ပါတယ်ထမင်းစားနားမယ်နင့်လည်းပါဝယ်လေးစကန်ပါဒီကနေစားထွက်ရင်ကျွန်တော်တို့စကန်သုံးရောက်ပြီညာကြီးရှင်းလာပြီ
mo makai bi ne didan yu yu won shaw de chin da 2.3 pwe law wa bi ma myu lai yin da ba aphat ko do mo myu bu de dwe ko myu lai yin a ye ko myu lai yin won pait twa ba le khu myin ni ya de ban ni ya do chano lo twa de april a chain ma pwe ni de taw salat ban ni phit ba de a phyu yaung ni phit ba de ab taw salat pin ni ติกุโดบีนဖြစ်ပါတယ်ဒါဒီအလုံးတွေကသူ့ရဲ့အုံပေါ့သူကဒီအုံတွေကအမိပိုင်းမှာမရှိတော့ဘူးဒီချိန်စေပင်အောက်ပိုင်းလောက်မှာပဲသူကဒီလိုအုံလုံးကြီးဖြစ်တတ်ပါတယ်သူ့ကိုဒီအုံတွေကိုအုံနဲ့ဟုတ်အောက်ချိန်ကအမိကိုတိုးပြီးမှသူ့ကိုခုတ်ရပါတယ်ညှင့်အောင်ခုတ်ပြီးမှသူ့ကိုပေါင်းကြီးမှာပေါင်းပြီးမှသူကအဲ့ဒီကအငွေ့ကျလာတဲ့ဟာကို စကန်နှစ်ကနေပြီးတော့စကန်သုံးဝင်သွားတဲ့လမ်းလေးတစ်ခုပါလမ်းတစ်လျှောက်ကျွန်တော်တို့တပ်ပင်အကြီးကြီးတွေကြားရရနေကျွန်တော်တို့ဖြတ်ပြီးအခုလိုသွားရတာဖြစ်ပါတယ်လမ်းတစ်လျှောက်မှာသူ့မှန်သူတဘာဝတိုင်းလဲနေတဲ့တပ်ပင်ကြီးတွေပေါ်နေကျွန်တော်တို့ဖြတ်ပြီးရှောက်ခဲ့ရပါတယ်အဲ့တပ်ပင်ကြီးတွေပေါ်မှာတွေ့ကပ်ပြီးပေါက်နေတဲ့တစ်ခွပန်းပင်တွေအများကြီးကိုလည်းကျွန်တော်တို့တွေ့ခ
ရောက်ရှိနေတဲ့နေရာလေးဟာဆိုးဝါးတော့ကြော်လာပြီးအပေါ်စခန်းတုံးကိုနေသွားတဲ့အပိုင်းဖြစ်သွားပါတယ်ဒီအဖြစ်ကတော့ဒီအဆင့်ကတော့နည်းနည်းပုံမြင့်သွားတော့ဆိုးဝါးတော့ပြတ်သွားပြီးမှအဲတောင်စလက်အပြင်များသွားတဲ့အပိုင်းဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီအထိရောက်လာဖို့အတွက်ကတော့ခက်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 နဲ့စစ်တိမိတီအပေါ်မှာနေပြီးမှခက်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 နဲ့တက်လာရတာပေါ့အခုဒီကနေလေဒီတိုင်
ဒီနေ့ကျွန်တော်တို့ဒီတိုင်းတိမိတီပေါ်မှာနင်းပြီးတက်လာရတာဆိုပါပေါ်မှာဆိုပါပေါ်မှာနင်းလာရသလိုပါပဲ ရောရမယ်ဆိုတော့အေးတဲ့အပိုင်းအရန်အေးတဲ့အပိုင်းမှာသူတို့အပြင်တွေလည်းအပြင်တိုင်းကကြီးငယ်သူတို့ကအနှွေးထည့်ဝှက်တဲ့ပုံစံမျိုးပေါ့ဒီအမွေးလေးတွေကိုအသာအတောက်ထဲမှာလုံးဝမစားမိအောင်မထစ်မိအောင်မဝင်အောင်ကျွန်တော်တို့ရှောင်ရပါမယ်အင်းဂရုစိုက်ရပါမယ်
di amuile pare ye di taumi asasa tuku sami un kai bima totole pai tuku longa naji kai kede naji chingu weda na kansa yama piba de tajam ku di ma tui siya de bin le di garo da le se bo jangru li su longa di le se yu ya se api tong de se piba de ก็เนี่ยถွင်းเนี่ยได้อภูเลอ่ะดาหิ้นเนี่ยจะမျိုးဖြစ်ပါတယ်အဲဒီခဲတောင်မှာတက်တက်မုဆူတိုင်းကဒါတွေကိုတိကြပါတယ်သူတို့ကအင်းတခြားဟင်းတွေမရရှင်မှာဒီအဖူးလေးထွက်တဲ့အချိန်ဆိုဒီအဖူးလေးတွေကိုသူတို့ချိုးယူရပါတယ်ချိုးယူပြဒါကိုပြုတ်ရပါတယ်ပြုတ်ပြီးမှာအင်းစီပိုင်စီနဲ့ကြော်စားလို့ကောင်းပါတယ်ဒီကောင်ကိုစီကြော်စားတဲ့အချိန်မှာဟင်းချုံမုတ်လုံးဝမလိုပါဘူးဇာမနီ ဖူးလို့ခေါ်ရချင်းရအကြောင်းရင်းကသူတို့ကအခုဒါအဖူးလေးပဲဖြစ်ပါတည်းတယ်နောက်နှစ်ပတ်လောက်ဆုံးသူကအဖူးကတဖြည်းဖြည်းနှစ်ပေတပေခွဲအဆင့်လောက်မြင့်လာရင်သူကအရွက်ကိုဖြာထွက်လာမှာဖြစ်ပါတယ်ဒီအဲကြေးခွန်လေးကွာသွားရင်အဲ့ဒီအချိန်မှာဒီအဆင့်မှာဒီဇာမနီဖူးပေါက်တဲ့အဆင့်မှာဇာမနီညက်တွေကပြန်ဆင်းလာပြီးမှအဲ့ဒီအရွက်နှုတ်နေတဲတဲ့အချိန်မှာသူကစားမှာဖြစ်ပါတယ်ဒါကြောင့်မလို
tenni di cima be, au ma tu u si ba le, ta jong e di u mo thau mo chin ga tu wa ni si ni tai ta pin si e lu, phu le thwe bi ma tu tet tan kong twa ma phi ba le. Di phu le pao de kala a chin ga lo e bi la le ga ne zon la ti phi ba de, tu pao yau de a sin ga lo e be 9000 a the ga ne pao yau da phi ba de. Di phu ga a ji sai bo, a ji ya di u du ma phao pian phu a twe ga lo ba be phi a ti ga shaung ya ba me. Belu shaung ya mle so da ga lo di tan de u ji di ne u ji thami che de mi phu ma te de u di ne blain ye ko twa khat lo ma ya ba di tan twa khan lo ma ya ba di tan khat lai yin chi chi ko ya di u du a nyu maung me bi ma ya di u du phao pian tat ba de mu ywa tat ba de le khan tat ba de da chaung lu da ri ga lo be taung de a phwe ma su phwe tan ga shaung ya ma phi ba ဆန်9ရက်နေ့ညနေမှာတော့ရေခဲတောင်နဲ့အနီးဆုံးစကန်းဖြစ်တဲ့စကန်း3ကျွန်တော်တို့ရောက်ခဲ့ပါတယ်။ကြောက်နေရတော့စကန်း3ဖြစ်ပါတယ်။စကန်း3ကနေအခုမနေ့9နာရီအတိပါကျွန်တော်တို့ဒီရေခဲတောင်ကြီးတစ်ခုလုံးကိုနေရောင်ကြီးထိုးပြီးတော့ကိုယ့်ရဲ့ကိုယ်ငယ်မြင်ရတာဖြစ်ပါတယ်။အဲကျွန်တော်မနေ့6နာရီလောက်ကစပြီးရိုက်နေတာပါ။အခုနေရောင်ကြီးကပေါ်လိုက်ပြင်ပြန်ပြောက်သွားလိုက်ဖြစ်နေတ
ma tui shi ya de en taung za la tan myu yin ni ba da a long su le myu lao shi ba de da a ni yi tu a pin ne a yue pong san ga di pan a pan yang a pin ne a yue yo pin sin yo a mi yo a long tu tu ba de tu ye pin sin ye a mi ga lo le pe ga ne 6 pe a ti mi za ba de da ga lo pan nu yang wo di pe en be pe ga ga lo pwin phu ba ညာဖက်ကတော့ပွင့်ပြီးသားပါဒီကောင်ကတော့အဖြူရောင်ဖြူရောင်နဲ့ဒီပန်းနုရောင်ကတော့ပင်စင်ချင်းလေးတူပါတယ်အကန်းရောတူပါတယ်အရွက်ရောတူပါတယ်ဒါနဲ့အပွင့်ချင်းကွာပါတယ်အမိကလည်းပေ 米皮当家皮巴的，后的春节啊，潘干当退春节皮巴的，第一春呀，李叔路米皮皮路可以进呀，对吧？奥切当切干的，来个第内松啊海来拿嘛，米来来，这皮带内路都米皮路可以进皮巴的，米皮是啥？来退包包，不啊，我这边嗯，叫听说，叫也后边拿。 一个当工的哈，棚杆当退来批吧的，棚杆当退啊，奶奶咯，都啊奶奶，一开来奶奶吧的，你讲的哦，别是。
ောက်ဖက်ကိုကြည့်လိုက်မယ်ဆိုရင်ရေခဲတော်တော်လေးပြည့်နေပါတယ်။သူကအလန်းဝဲနေတော့နေတယ်လို့မြင်ရတာဖြစ်ပါတယ်။အဲ့ဒါလောက်ခမတီတောင်ဖြစ်ပါတယ်။အဲ့ဒီကားနဲ့ဆိုရင်ဟိုဖက်ကိုတောင်ထိပ်ကားနဲ့ဟိုဖက်အနောက်ဖက်ကိုစစ်ကြည့်လိုက်ရင်အိန္ဒိယရွာလေးတွေမြင်ရတဲ့တောင်ထိပ်လေးဖြစ်ပါတယ်။လာလေဂျော်လီယာကျွန်တော်ရဲ့ဘယ်ဘက်မှာဆိုကပယံအမြင်ကြီးလာတယ်ပေကို900ကျော်ရှိတယ်ကပယံကြီးကတကယ်လို့များကျွန်တော်တို့ခြေထောက်တစ်ချက်လေးချော်သွားရင်တော့အောက်ကိုပြုတ်ကျသွားနိုင်တယ်ပြေးစားပါကျွန်တော်တို့ဘော်လေးကိုဒီမှာရှိတဲ့ဝါပင်လေးတွေဆွဲပြီးတော့သတိထားပြီးရှောင်းအဲကျွန်တော်တို့ဖုံရင်တောင်သွားတဲ့တောင်ဂျော်လီတစ်ခုရဲ့လမ်းရဲ့အခြေအနေဖြစ်ပါတက်ဒီမှာပေါက်နေတဲ့ဝါပင်လေးတွေအဆူမရှိပါဘူးကျွန်တော်တို့အတက်ကမှတ်တဲ့အတွက်ဒီဝါပင်လေးတွေကိုကျွန်တော်တို့အခုလိုဆွဲပြီးတော့လွယ်လွယ်ကူကူပဲတက်နိုင်ပါလေနောက်ပြီးတော့ဒီမှာပေါက်နေတဲ့ရေညှိတွေအဆူမရှိတဲ့အတွက်လက်နဲ့လွယ်ကူကင်ပြီးတော့တက်လို့ရပါတယ်ဒီဖုံရင်တောင်ကျော်ရဲ့ပန်းခင်းလေးဖြစ်ပါတယ်အဲပန်းကတောင်စလက်ပန်းအပန်းရောင်နဲ့ဒီရောင်နဲ့ဒီဝါဒီ3မျိုးပဲပေါက်ရုံနဲ့ပန်းချံလေးဖြစ်ပါတယ်။တုံစလက်အမျိုးဖြစ်ပါတယ်။သူကရောင်ကအဝါရောင်ဖြစ်ပါတယ်။သူကကောင်းမမပွင့်သေးပါဘူး။အခုမှပွင့်ဖို့စပဲရှိပါသေးတယ်။အောက်ပိုင်းမှာလည်းပေါက်ပါတယ်။ဒါပေမဲ့သူကရေခဲဖြစ်စီးမှုဒဏ်ကြောင့်သူကအပြင်းမကြီးနိုင်ပဲနဲ့သူကနှစ်ပေါင်းကြာရှည်နောင်လေးဒီတိုင်းပဲဒီအတိုင်းပဲသွားမှာဖြစ်ပါတယ်။ရောင်မဲ့နီးကြနဲ့ဗျာဒီတောင်စလက်ပန်းလေးတွေညာဒီလိုမျိုးနှစ်ပေသုံးပေလောက်ပူပူလေးတွေဖြစ်လာတယ်ပြီးတဲ့အခါကျတော့သူ့ရဲ့ပန်းလေးတွေကလည်းပဲအခုလိုပန်းရောင်လေးတွေလမ်းတစ်လျှောက်လုံးပွင့်နေတာတွေ့ရပါတယ်အဲနည်းနည်းမနေ့ကခီးစင်မှာတော့ကျွန်တော်တို့တောင်စလက်ပန်းအမြင့်ကြီးတွေပြည့်20လောက်တွေ့ရပြီးတော့အပွင့်ကြီးတွေကလည်းကြီးတွေပါအဖြူရောင်နဲ့ဟွာချင်းချင်းအရောင်တွေပါပေါ့နော်မိုးဆိုးစခန်းဒီမှာညာရန်နမ်းမှာဖြစ်ပါတယ်ကြောက်ထင်းရှူးတွေနဲ့တောက်လျှောက်ပတ်ပတ်လေအခုအချိန်ကတော့မျိုးတွေနဲ့စာမျိုးပတ်ဝန်းကျင်တိတ်မမြင်ရပါဘူး elevation ကတော့1400ကျော်ဖြစ်ပါတယ်ဒီအဖူးလေးတွေကိုဒီလိုခွာလိုက်ပြီးမှဓာတ်နဲ့အလေတိတ်တိတ်ချမ်းခွဲလိုက်ရပါမယ်အဲ့ဒီနောက်နည်းနည်းဖြည့်ကြည့်တဲ့အချိန်မှာအထဲမှာအဖူးအစ်စ်လေးတွေ့လိမ့်မယ်အဲ့ဒါကိုထုတ်လိုက်ရပါမယ်အဲ့လိုထုတ်တဲ့ရချင်းဟာသူကခါတယ်အဲ့ဒါခါတာအများကြီးစားလိုက်ရင်ခလနဲ့ခနလေးနဲ့ဤသွားပါတယ်ဒါကြောင့်မလို့အဲ့ဒီအခါကိုထုတ်လိုက်ချင်းဖြစ်ပါတယ်ဒါတော့ကျွန်တော်တို့မော်ဆိုးစခန်းမှာနေနေစားဟိုငယ်လေးချက်ပေးတာပါမော်ဆိုးစခန်းလေးဟာအတီးကရေကအတီးကပါရေကအလွန်ရှားပါပါတယ်ရေခတ်ရတာဟိုးကြောက်ကိုဆင်းပြီးမှတနာရီခွဲနှစ်နာရီလောက်တွားပြီးမှဆင်းပြီးမှခတ်ရပါတယ်အဲကြောက်ယူကြောက်ကြားကနေအဲ့လိုနင်းနေလေးနင်းနေစီစိတ်တဲ့ဟာကိုအကြာကြီးခံရပါတယ်အဲအတွားပြန်တနာရီခွဲလောက်ကြာပါတယ်ခတ်တာနဲ့ဆိုရေးဘာညာနဲ့ဆိုတော့လူကတော်တော်ပြင်ပန်းမှရေတပုံးကလည်းရတာဖြစ်ပါတယ်အဲ့ဒီတော့ရဲ့ဒီမှာဆိုရင်ရေကိုအတက်နဲ့ဆုံးချွေတာပြီးမှတုံးရတဲ့စခန်းဖြစ်ပါတယ်အဲရေရှာတဲ့အတွက်ကျွန်တော်တို့ရောက်ရှိနေတဲ့အရောက်စီတိုင်းလည်းမျက်နာလည်းတိချင်လည်းမျက်နာလည်းတိလို့မရပါဘူးသူ့မနေ့ဖြန်ရေခဲရှိတဲ့နေရာကိုအတိကသွားမှာကတော့ရေခဲအောက်မှာရှိတဲ့
ยี่เขตตองชิบดีกูที่ก็จุดนั้นตัวชาวพื้นมาพี่บาร์เลยครับเนี่ยที่มุสุสขันมาเยี่ยขาดเนี่ยมีอะไรเชื่อพี่มาลงช่วงอ่างท่าอะไรตุ้ยเสียบาร์เลยได้รีบจังท่าอย่างเดียวสุดรู้เอบิลล่าบัตมาไปมาตัวนั้นเมล่ามาอีเขตตองกูเตบีมาตัวนั้นเซอุเซมิชามะ อีกเรื่องตัวกลางนี่กูไม่เลยแม่กลางชาแม่เอลูชายาผู้อัดด้วยตัวว่าจุดที่พี่มาเยี่ยขาผู้ท้าชิงพี่บาร์เลยที่เส้นที่เป็นผู้นายอยากชิงจะจ้องยิงอ่ะเอบิลล่าบัตมาไปมาสุดดีน่าเล่ามาสุดอีกเรื่องตัวเล็กทุนในบาร์เลยแล้วจำรู้อ่ะพอมาเสร็จเตบีมาทำไมเนี่ยแค่เชื่อด้วยดีมุสุสขันมาเป็นตัวรู้ตัวลองท้าชิงพี่บาร์เลยแล้วเรื่องเอเดตันเลยแล้วเรื่องมุสุสตันเลยตัวรู้ ตัวรองท้าเลยยี่ขาดกูลงว่ามันที่จะบ่าวดาเดเลยอยู่อย่าเลยพี่บาร์เลยสี่กันเลยสี่จ้าบาร์เลยดาจำนึกตัวรู้เสียชาเลยชาดูรู้ท้าไหนจ้าละพี่บาร์เลยจนนั่นรู้ลายเลยดีใจไม่ท้าจ้าละบาร์เลยจนนั่นรู้ท้าเดียวเลยลายเลยตั้งชาลุยลงว่ามันที่จะบ่าวมันเลยเลยเพื่อเต้าบีดานเนี่ยพอกูเสร็จเตปีมาอีกแค่ดองเอามาชีเลยอีกแค่ดองชีบดีกูตัวชามาพี่บาร์เลย เจ้าหน้าที่เลยด่านเนี่ยพี่องค์พี่อันนี้เราดูสิอะไรเลยพี่พี่เนี่ยเว้ยต้องเที่ยวกลางวันมีเนี่ยอะไรเนี่ยเลยอยู่จุดนั้นเราอยากชิดตัวมาพี่บาร์เลยกูจริงอาซาบีเยี่ยงกูจุดนั้นเราฮอลเลยลูกแต่หลังชิ้นนิ่มพี่มาเช็ดตัวมาพี่บาร์เลยอีกแค่เราชิบดีป้ายเอาไหนไม่เนี่ย ดูจุดนั้นคือเส้นนี้แค่แบบนี้กูจุดนั้นยาวเส้นนี้เนี่ยเลยก็รู้ยี่เขี้ยวชิบดีพ่อยนี่เลยตุยเนี่ยเลยพี่บาร์เลยกูว่ายี่เขี้ยวตัวโตเลยทุนนี้เจ้าดูยี่เขี้ยวเอามาไปตุยเสียมาพี่บาร์เลยกันกองยี่เขี้ยวเนี่ยรุ่นนี้เด็กเดนยามาแต่กันกองเรากันกองยี่เด็กมาบ้างกูสุยี่เขี้ยวตัวโตเลยเส้นนี้เจ้าดูอันนี้จะยากกว่าเราไม่รู้กูบ่าวจุดนั้นยาวแต่เรา就是阿比小鬼装嘛，对吧？把他们送最新的那讲话，一些好干的，对呀，那批吧的，都的啊，真都的啊。 对西亚来讲话了，主要就话这些头年话嘞，第主要一个龙娃变的这年嘛，对西亚讲嘞，对吧？
elevation ya ro 1450 feet ro UDM view ni ro 47R00515961 ဖြစ်ပါတယ်ကျွန်တော်တို့ဒွန်နာဂျီရဲ့ကိုနိုင်ရာဇီကနေပြီးတော့ကျန်ဒီကလေးတွေကိုရင်းပြောချင်သားအဝေးပဲပြန်လာပြပါတယ်ကျားဘူးလက်ကူဘောက်ခဲ့ဆိုတော့သိတယ်